စစ်အစိုးရလက်ထက်ကနိုင်ငံရေးအကျဉ်းသားအဖြစ်မတရားနှိရှေထောင်နှံချမှတ်ခံခဲ့ရပြီးအကျဉ်းထောင်ထဲမှာပဲကွယ်လွန်ခဲ့တဲ့နိုင်ငံရေးယုံကြည်ချက်ပြင်းထန်သူကိုသက်ဝင်းအောင်ကွယ်လွန်ခြင်း73နှစ်ပြည့်အမှတ်တရပွဲကိုအောက်တိုဘာ16ရက်နေ့ကတောင်ဝင်းမြို့နယ်ကောဝီဒါရာမကျောင်းမှာပြုလုပ်ခဲ့ပါတယ်ကိုသက်ဝင်းအောင်ကွယ်လွန်ခြင်း73နှစ်ပြည့်အမှတ်တရပွဲကို88မျိုးဆက်ငင်းချမ်းရေးပွင့်လင်းလူဖွဲ့စည်းကကိုမင်းကိုနိုင်နဲ့ကိုချင်းမီပြည်သူ့ပါတီဥက္ကဋ္ဌဦးကူကိုကြီးနဲ့ကိုသက်ဝင်းအောင်ရဲ့မိသားစုဝင်တွေတငယ်ချင်းတွေတက်ရောက်ခဲ့ပြီးဆွန့်ကြွေးတရားနာရေးဆွဲချခဲ့ပါတယ်ကတော့ကတော့ဖြစ်စီကျင်တာကတော့လောက်ဆောင်ရင်ပြည်ပြင်းဖြစ်တယ်လို့အပြစ်ပလောကမှာလာပြီးတော့ဆွေးနိုင်တဲ့နေသားမျိုးကြတော့မျှဝင်တာအဲလိုမျှဝင်တာဆိုဖြစ်မလာတဲ့တော့ယူလို့မြတ်ဖြစ်တာလောက်တာတော့တကယ်ကိုပြည်ပြင်းသူနဲ့တူလောက်ပေါ်ကိုင်မဲ့ဆိုလို့ရှိရင်ဒီအထက်ကကျောင်းသားတွေရောအမကကျောင်းသားတွေရောအကုန်လုံးကလက်ခံတဲ့နေသားမျိုးရှိပါတယ်ဘယ်ဖွဲ့စည်းတဲ့မျိုးသူကအာဒီပြောညီညွတ်နဲ့ပေါင်းစည်းပြီးလက်ကနေတော့ဆက်တော့လေးလေးနှစ်နာခံလုပ်ပါတယ်ဘယ်တော့ပဲပုံဖြစ်ဖြစ်သူရဲ့လောက်ရကဘူးပြင်းပြင်းနဲ့စားရခဲ့တာသင်္ဃာကျွတိုင်းကြီးအကျိုးအသက်ဆုံးဆရာတုံတန်းလူမလုံးနိုင်ပါဘူးသူအသက်ရွယ်နေသေးသူကမျိုးချွတ်ချွတ်လုပ်တဲ့ညမှာဆရာပါတယ်သူရဲ့တဲ့နမဆုပ်ဖြစ်နေတော့တော်ကိုနဲပါလိမ့်မယ်ကျွန်တော်တို့မှာအငယ်ဆုံးသူ့အိမ်မှာဆိုရင်ကလေးလေးလို့ပဲခေါ်တာဆက်ဆက်ရတယ်ဘာဖြစ်ဒီအကုန်လူလိုက်ထားတယ်။ကျန်တဲ့ညီရင်းနဲ့ကျွန်တော်နှစ်နှစ်စီချာသူနဲ့ကြတော့၅နှစ်လောက်လာချာတယ်တုံးချာတော့သူ့အိမ်မှာကလေးလေးလို့ပဲခေါ်တာမဟုတ်မခံဘူးမဟုတ်မခံစိတ်ကြောက်တာအခုအမှုဖြစ်သွားတယ်သူကကိုကျိုးဆွတ်ပြီးတော့အများအတွက်လုတ်သွားကြရတယ်ဆိုတော့သူတို့သတိရနေသင့်တယ်လို့ထင်တယ်လေကိုကျိုးမှမကြည့်ကြဘူးဟုတ်တယ်မလားကိုကျိုးမကြည့်တဲ့လူသတိရကြတာသတိရနေဆိုတော့ကောင်းခြင်းတစ်ခုပါကိုသက်ဝင်းအောင်ဟာစစ်စိုးရလက်ထက်နိုင်ငံရေးယုံကြည်ချက်ပြင်းထန်သူတွေကိုနိုင်ငံရေးပြစ်မှုများစွာနဲ့ဆွဲချက်တင်ထောင်ချခံခဲ့ရတဲ့လူငယ်နိုင်ငံရေးအကျဉ်းသားတွေကတယောက်ဖြစ်ပါတယ်။စုစုပေါင်းထောင်ဒဏ်58နှစ်ချမှတ်ခံခဲ့ရတဲ့ကိုသက်ဝင်းအောင်ဟာနေမျိုးတွေကအကျဉ်းထောင်ဆုံးမှာပြောင်းရွှေ့ထောင်ချခံခဲ့ရပြီး2006ခုနှစ်အောက်တိုဘာလ16ရက်နေ့မန်းလေးဦးဘိုထောင်မှာကွယ်လွန်ခဲ့တာဖြစ်ပါတယ်။အဓမ္မသမားတွေကိုရင်ဆိုင်တဲ့အခါမှာအဓမ္မသမားတွေကဒါဖမ်းပြီးတော့လက်ထိတ်ခတ်ယုံနဲ့မပြီးဘူးဆိုတာသူသိပြီ။တဘောကကျွန်တော်တို့ကခံရဲတယ်ဆိုပြီးတော့တန်တိုင်နောက်ကူပဲအများအားဝင်ပြယုံနဲ့ရောတန်တရာကြီးကပြီးသွားလားဆိုတော့စဉ်းစားကြရတော့ရှိပါတယ်။အဲ့တော့ရင်ဆိုင်ကြချင်းရင်ဆိုင်ရမှာပဲလက်ထိတ်ခတ်ကြချင်းတော့မငြင်းဘူး။ဒါပေမဲ့လို့တခြားသောနီလန်းတွေပေါ့နော်။ဇပွဲဝိုင်းတွေကိုကျွန်တော်တို့ရအောင်ခေါ်သွားပြီးတော့ဇပွဲဝိုင်းတွေမှာအောင်မြင်တဲ့အဖြေကိုရှာပြတာအ ਨੇ သုံးတော့များဓမ္မနဲ့အဓမ္မဘာလို့တရားတယ်မတရားဘူးဆိုတာစပြီးတော့ဘာဖြစ်နိုင်လဲကဘာကြီးကဘလောက်စိတ်ပါလာပြီးတော့ဝိုင်းပြီးအေးအေးဆေးဆေးမှုတွေလုပ်တယ်ဆိုတာအထိအဲ့ဒါကြတော့ပညာနဲ့ထပ်ပြီးတော့သွားကြအောင်နော်ဒါကြောင့်မို့နောက်မျိုးဆက်တွေကတေးကြတာတော့ကျွန်တော်တို့ထက်ပညာတတ်တဲ့မျိုးဆက်တွေဖြစ်ရမယ်စမတ်ကြရမယ်ဘာပြောတာဆိုတော့ skill ကောင်းရမယ်ကစိတ်ထားမှန်ရမယ်ဗျနောက်ပြီးတော့တာဝန်ယူမှုတာဝန်ခံမှုရှိရမယ်ဗျအဲ့ဒီသုံးခုရှိရင်ကိုရပြီကျွန်တော်တို့အဲ့ဒါကိုကြိုးစားနေကြတာနောက်တစ်ခုကကြတော့တကယ်ပေးဆက်ခဲ့တဲ့လူတွေဟိုအနာခံခဲ့ရတဲ့လူတွေကိုအမှန်အတိုင်းပေါ်ပြဖို့ကြိုးစားတဲ့လူကရှိတယ်လို့ရုတ်ဖြတ်တဲ့လူတွေကလည်းရှိတယ်မဟုတ်တဲ့စကလုံးနေနဲ့ပေါ့ဗျာဘာမှမဆိုင်ဘူးကွာသူသေးတာကဘာမှမဆိုင်ဘူးသူထောင်ကြတာဘာမှမဆိုင်ဘူးဆိုပြီးတော့စကလုံးနေဖြတ်ပြစ်တဲ့လူတွေကရှိ ਉ ရှိတယ်ဗျအဲ့ဒါကတော့အရေးတော်ဝန်ကြီးကိုသေးတိမ်အောင်ယုံညံ့အောင်တိမ်ဖြင်းသွားအောင်ကြိုးစားနေတဲ့လူတွေ